ကျွန်တော်တို့ပြင်ရမယ်အချက်ရှင်ပြားနဲ့ကျွန်တော်တို့တပည့်တော်နဲ့လည်းအခါနဲ့မှစောစောကဆွေးနွေးတဲ့အထက်မှာပါပါတယ်ကျွန်တော်တို့ရဲ့စိတ်နေစိတ်ထားတွေ90အတွင်းမှာကျွန်တော်တို့ဖြည့်ဆည်းခံလဲရတဲ့အတွက်တအိအိနဲ့ယူရင်းပျက်စီးသွားတဲ့ကျွန်တော်တို့ရဲ့စိတ်နေစိတ်ထားတွေကိုပြန်ပြင်ဖို့အဲ့ဒါသိခဲ့တယ်ကျွန်တော်တို့တော်တော်ကိုလှုပ်ယူရလိမ့်မယ်စကပုံလေးတစ်ခုရှိတယ်အမှားကြာတော့အမှန်ဖြစ်တယ်ဆိုသလိုအမှားတစ်ခုက90ကြာလာတဲ့အခါကျတော့ဒါကိုအမှန်ထင်နေအမှန်လို့ထင်နေတဲ့လူတွေအများကြီးရှိတယ်တကယ်တော့အဲ့ဒါအမှားပဲအမှန်မဟုတ်ဘူးဒါကြောင့်အမှန်တရားပြန်ထွန်းကားအောင်တကယ်အမှန်တရားကိုလက်ခံပြီးအမှန်တရားကိုထိမ့်သိမ့်ဆောက်ရှောက်မဲ့ယဉ်ကျေးမှုပြန်ပြီးတော့ပေါ်ပေါက်လာအောင်ကျွန်တော်တို့ရဲ့စိတ်နေစိတ်ထားတွေကိုဘယ်လိုပြင်ကြမလဲဒါလည်းကျွန်တော်တို့ရင်ဆိုင်ရမယ်စိန်ခေါ်မှုတစ်ခုတစ်ဆက်တည်းဖခင်တို့စင်ကာပူနိုင်ငံဘာဖြစ်လို့ချမ်းသာလဲဘာတရားစတာမှမရှိဘူးတူးလို့ရေလည်းမထွက်ဘူးကြောက်လည်းမထွက်ဘူးကြောက်ဖို့တဲ့တောင်မထွက်ဘူးတဲ့တောင်ကျွန်တော်တို့ရှေ့ကဝယ်သုံးနေရတယ်အဲ့ဒီဘာမှမထွက်တဲ့နိုင်ငံအရန်ချမ်းသာတယ်ဘာကြောင့်ချမ်းသာသလဲအဲ့ဒီလူသားအရင်အမြစ်သူ့နိုင်ငံသားတွေကိုပညာတော်အောင်သူသင်ပေးနိုင်တယ်မူဝါဒရှိတယ်ပေါ့ဗျာအဲ့တော့အဲ့ဒီပညာရေးစနစ်ကောင်းမွန်ခြင်းရဲ့အကျိုးကျေးဇူးနဲ့စင်ကာပူနိုင်ငံတိုးတက်ထွန်းကားနေတယ်အဲ့တော့ကျွန်တော်တို့လည်းကျွန်တော်တို့နိုင်ငံထွန်းကားခြင်းပညာရေးကိုကျွန်တော်တို့မြှင့်တင်ဖို့လိုတယ်နှစ်ပေါင်း90ပြည့်စည်ယူရင်းသွားတဲ့ကျွန်တော်တို့တိုင်းပြည်ရဲ့ပညာရေးစနစ်ကိုခင်ဗျားတို့ကျွန်တော်တို့ဘယ်လိုပြန်တည်ဆောက်တင်တယ်လဲအဲ့ဒါကျွန်တော်တို့စဉ်းစားရမယ်စိန်ခေါ်မှုပဲနောက်စရုပ်ထဆင်းရဲချမ်းသာကွာဟမှုဒါဟာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုနဲ့ဆက်ဆက်နေပါတယ်ကျွန်တော်စောစောကရှင်းပြသွားပြီးပါပြီရိုးရရတဲ့နှစ်20စောနေတဲ့ကျွန်တော်တို့တိုင်းပြည်ကနှစ်20နောက်ကျသွားပြီတဲ့နှစ်40ကျွန်တော်တို့ဟာသွားပါပြီစင်ကာပူမီဖို့ကျွန်တော်တို့နောက်ထပ်နှစ်46နှစ်လိုက်ရမယ်ဆိုတော့ဒါဒီဟာကျွန်တော်တို့ရဲ့ဆင်းရဲချမ်းသာကွာဟမှုကိုကျင်းသွားအောင်လုပ်ဖို့အမတန်ကြီးကျယ်တဲ့စိန်ခေါ်မှုဖြစ်ပါတယ်။နောက်ထပ်စိန်ခေါ်မှုတစ်ခုရှိပါတယ်။အဲ့ဒါတမတော်ရဲ့ဂန္ဓာဖြစ်ပါတယ်။နိုင်ငံရေးမှာလုံးဝပါဝင်ခွင့်မရှိတဲ့ဝန်ထမ်းအဖွဲ့အစည်းတစ်ခုကနှစ်ပေါင်း90နိုင်ငံတော်အာဏာကိုအတ္တမရယူလက်ကင်ထားသုံးဆွဲခဲ့တယ်။ဒီကနေ့ထိဒီနိုင်ငံတော်အာဏာဟာသူတို့ပိုင်နေသူတို့ပေးမှပဲကျွန်တော်တို့ရမယ်သူတို့ပေးသလောက်ရမယ်လို့အထင်ရှိတဲ့လူတွေလည်းရှိနေသေးတယ်အဲ့တော့အဲ့ဒီတမတော်ရဲ့အခန်းကဏ္ဍအနာဂတ်ဗမာနိုင်ငံရဲ့တမတော်ရဲ့အခန်းကဏ္ဍကိုဘယ်လိုစဉ်းစားမလဲကျွန်တော်အခုအမေရိကရောက်တော့ဒီကိစ္စနဲ့ပတ်သက်ပြီးတော်တော်လေးဆွေးနွေးဖို့အခွင့်အရေးလေးတွေရခဲ့တယ်တမတော်ရဲ့အခန်းကဏ္ဍတမတော်နဲ့ပြည်သူဆက်ဆံရေးဒီမိုကရေစီနိုင်ငံမှာဒီ role of the military ပေါ့ဗျာသူတို့ရဲ့အနေအထားတွေတော်တော်ဆွေးနွေးတယ်အမတန်ထူးဆန်းတဲ့အကြံပေးချက်တစ်ခုကိုရခဲ့တယ်ခြေတင်စကားပြောရင်ကျွန်တော်ကပြောတယ်ကျွန်တော်တို့ educate ပြန်လုပ်ရမယ်ကျွန်တော်တို့တိုင်းပြည်လဲတော်တော်ကိုအခြေအနေဆိုးသွားပြီစိတ်နေစိတ်ထားတွေလည်းပြတ်သွားပြီကျွန်တော်တို့ကြောက်မှကလေးလေးတွေကနေစပြီးတော့ကျွန်တော်တို့ကပြန်သင်ရမယ်ပြောတော့ဆွေးနွေးနေတဲ့သူကကျွန်တော်ကိုပြောလိုက်တယ်ထောက် professor တယောက်ကအေးပြတယ်ခင်ဗျားပြောတာဟုတ်တယ်တဲ့ခင်ဗျားကပြည်သူလူထုကိုပဲစဉ်းစားနေတယ်တဲ့စစ်တပ်ကိုလည်းပညာပေးဖို့စဉ်းစားပါဦးတဲ့သူပေးတဲ့အကြံတော်တော်ကောင်းတယ် educate လုပ်တဲ့နေရာမှာကျွန်တော်တို့တပ်မတော်ကိုလည်းပဲတပ်မတော်ရဲ့လုပ်ငန်းတာဝန်ကပါကျွန်တော်တို့ကိုဘယ်လိုကာကွယ်စောင့်ရှောက်ရမလဲသူ့အလုပ်ပါသူနေရမယ့်အနေအထားသူ့ရဲ့ role ကိုသူတို့သဘောပေါက်နားလည်အောင်အဲ့ဒီ education လည်းပေးဖို့လိုတယ်လို့သူတို့အကြံပေးတယ်အဲ့တော့ဒါဟာကျွန်တော်တို့ပြည်သူလူထုကိုတော့ကျွန်တော်တရားဟောတာပဲတိတ်လွယ်တာပဲဆရာလုပ်ပေးပါဟုတ် NLD ကျွန်တော်ပြောမယ်အဲ့ဒီမျိုးနေရာဖိတ်ကျွန်တော်လာမယ်ခင်ဗျားတို့လူစုထားလွယ်တယ်ပြည်သူလူထုကို educate လုပ်ရတာပြောရတာဟောရတာသိမခဲ့ဘူးကျွန်တော်တက်သေးဘယ်လိုလုပ်ဟောမလို့ကျွန်တော်ကဘယ်သူကဖိတ်မှာတော့အဲ့တော့အတော်လေးခက်တယ်အဲ့တော့ဒါလည်းပဲအနာကကျွန်တော်တို့တတ်မတော်ကြီးကိုကျွန်တော်တို့ခင့်မိစေခြင်းတယ်အခုကျွန်တော်တက်နဲ့ပတ်သက်ပြီးအများကြီးပြောတယ်ကျွန်တော်တက်ကိုမုန်းလို့မဟုတ်ဘူးမုန်းလို့လည်းမရဘူးတက်ဟာနိုင်ငံတိုင်းမှာရှိတယ်နော်တကယ်ကိုလူတွေကချစ်ကြတယ်ကျွန်တော်တို့လည်းတစ်ချိန်ကချစ်ခဲ့တယ်နော်အရန်ကိုချစ်တယ်ကျွန်တော်တို့ဒီ1950 60ခုနှစ်တည်းဒီ marching ပေါ်ခေါ်တာပေါ့ဗျာဒီတတ်မတော်နေ့ချစ်တတ်တဲ့အခါမှာပန်းကုန်းဆွတ်တယ်ဆိုတာဘယ်သူမှမခိုင်းဘူးနော်ကိုယ့်ဟာကိုယ်ပန်းကုန်းဆွတ်တာတကယ်နန်းတာစစ်သားကိုတကယ်ချစ်တာတကယ်မောင်ရင်းနှမလို့အဖွားကြီးလည်းနန်းတာပဲအပြိုလည်းနန်းတာပဲတကယ်ချစ်တယ်သူတို့ဘာပြောလို့လဲဆိုတော့တော်တော်ကိုသူတို့စွန့်လို့စွန့်စားအနစ်နာခံပြီးတိုင်းပြည်အတွက်လှုပ်တယ်ခေါတော့ကဟာပြောတာနော်အဲ့တော့အဲ့ဒီလိုမျိုးတကယ်ကိုဟိုချစ်ခဲ့တယ်အဲ့တော့ဒီလိုအနေအထားကိုပြန်ရောက်အောင်အဲ့ဒီတုန်းကလူတို့ကဘာဖြစ်လို့လဲချစ်သူတို့အခုဆိုရင်ချိလိုက်မဆိုင်တဲ့လူတွေအနာမကဘူးเนาะအေးခင်ဗျားကဘယ်သူလာရင်ဘယ်သူ့ကိုပန်းကုန်းဆိုဘယ်သူကအဲဒ
တခါတည်းကိုပန်းကုန်းကိုမစွတ်မနေရအမိတ်နဲ့ဘသူလားဘသူစွတ်အကွက်ချပြီးဒါအခုဒီဘက်လောက်တာဟိုတော့ကဒါမျိုးမရှိဘူးအလူရပဲတခါတလေဆိုမစွတ်ရတဲ့အခါကျတော့ပွေ့ပိုက်ပြီးတော့လက်ထဲကိုထိုးထည့်ပလိုက်တယ်အဲ့လိုဟိုကလည်းပိုက်သွားတယ်တနက်တစ်ဖက်နဲ့ပန်းတစ်ပိုက်နဲ့အဲ့လိုမျိုးဆိုလိုတာကအဲ့ဒီလိုတကယ်လူလူချစ်တဲ့တတ်မတော်ဖြစ်အောင်ကျွန်တော်တို့ကဖြစ်စေချင်တာအဓိကဒါပဲအခုကျွန်တော်ပြောနေတဲ့ကာကွယ်ဥပဒေအာဏာတွေယူတယ်တချို့တချို့ကျွန်တော်ဝေဖန်တယ်ခင်ဗျာဗျာအရန်ပြောတာပဲမဟုတ်ဘူးကျွန်တော်ပြောတာဘယ်သူ့ကိုမှပုံကိုရေးမပါဘူးဒါဟာဖြစ်သင့်ဖြစ်ထိုက်တာတခုကိုပြောနေတာပေါ့ဗျာအမုန်းနဲ့ပြောတာလည်းမဟုတ်ပါဘူးအဲ့တော့ဒါလည်းပဲကျွန်တော်တို့အတွက်အင်မတန်ကြီးကျယ်တဲ့စိန်ခေါ်မှုပေါ့ဗျာ